ဒီနေ့ဘုသူဒ္ဓရဝေယကဏ္ဍမှာနဂနီတချင်းဖြစ်ပေါ်လာပုံတမိုင်းကြောင်းကိုတင်ဆက်ပေးလိုပါတယ်။ဤဂျန်တာယာစီနဂနီတကူနဲ့အမျိုးကုန်တက်စီမီဆိုတဲ့နဂနီတချင်းဟာမြန်မာနိုင်ငံရဲ့တချင်းတမိုင်းမှာတော့အလွန်ကိုကြောကြားလာတဲ့တချင်းတစ်ပုတ်ဖြစ်ပါတယ်။ခေဆက်ဆက်ပြန်စူတီးတွေစူခဲ့ကြတယ်လို့ကာရာအိုကေရောက်ရင်လည်းအပေါင်းအဖော်တွေနဲ့စူပေါင်းအော်ဆူလို့ကောင်းတဲ့တချင်းတစ်ပုတ်ပါပဲ။ဒါကြောင့်ဒီတစ်ခေါက်မှာတော့စတူဒီယိုကေကအလွန်ကိုပဲအဓိပ္ပာယ်ပြည့်ဝလှတဲ့မြန်မာတို့ရဲ့လွတ်လပ်ရေးရဖို့ကြိုးပမ်းကြတဲ့အခမ်းကဏ္ဍမှာလည်းတရောင်တနေရာကနေပါဝင်ခဲ့တဲ့နဂနီတချင်းဖြစ်ပေါ်လာပုံတမိုင်းကြောင်းလေးကိုမျှဝေပေးခြင်းပါလေ။နဂနီတချင်းကိုရေးဆက်ခဲ့တဲ့သူကတော့ဆရာကြီးရွှေတိုင်ညွန့်ဖြစ်ပါတယ်။နဂနီတချင်းကိုရေးဆက်ရခြင်းရည်ချက်ကတော့နဂနီစာအုပ်တိုက်အသင်းရဲ့ဝါဒဖြန့်ချီရေးအတွက်ပါတဲ့။ပြောရရင်နဂနီတချင်းဟာနဂနီစာအုပ်တိုက်အသင်းကြောင့်ဖြစ်ပေါ်လာရတဲ့တချင်းမှာပဲ။နဂနီစာအုပ်တိုက်အသင်းရဲ့ရည်ချက်ကတော့စာအုပ်စာပေတွေကိုဈေးပေါပေါနဲ့ဝယ်ယူဖတ်ရှုနိုင်ရဖို့တိုင်းသူပြည်သားတွေဘူးတုဒ္ဒတိုးပွားကြစေဖို့ဆိုတဲ့ရည်ချက်နဲ့ပါနဂနီစာအုပ်တိုက်ကိုစတင်တည်ထောင်တာကတော့1938ခုနှစ်နိုဝင်ဘာလ4ရက်နေ့မှာပါစာအုပ်အသင်းတည်နေရာကတော့အမှတ်150စကော့ဇီယခုဘူးချုပ်ဈေးမှာပါနဂနီစာအုပ်အသင်းကိုတခင်နုနဲ့ကိုထွန်းအေးတို့ပူးပေါင်းပြီးစတင်တည်ထောင်ခဲ့တာပါအသင်းတည်ထောင်ကာဇမှာအသင်းဥက္ကဋ္ဌအဖြစ်မြို့မဆရာဟိန်အတွင်းရေးမှူးအနေနဲ့ကိုထွန်းရွှေတွဲဘက်အတွင်းရမှုဖြစ်သခင်ထိန်ဝင်းစာအုပ်ရွေးချယ်ရေးသခင်နုနဲ့သခင်တန်းထွန်းငွေထိန်အဖြစ်သခင်ချစ်နဲ့ဝါရဖြန့်ချီရေးတာဝန်သခင်ဆိုးဆိုပြီးဖွဲ့စည်းတည်ထောင်ခဲ့ကြပါတယ်။နဂနီဆိုတဲ့နာမည်ကိုတော့ဒီတော့ဥပချိုကပေးခဲ့တာဖြစ်ပါတယ်။သခင်နုနဲ့ကိုထွန်းအေးတို့ဟာနှစ်ယောက်လုံးစနေသားတွေကြီးပဲမှုစနေနဂါးကိုစနေနံနီထက်ပြီးနဂနီရယ်လို့အမိပေးခဲ့တာပါနဂနီစာအုပ်တိုက်သင်းရဲ့ကြွေးကြော်တံတွေကတော့တလ10ဘဲတံတော့နဲ့ကပတ်ဘန်ကြီးဘန်တိုက်ကြီးကိုဖွင့်လော့နဂနီတကိုးနဲ့မျိုးကုန်တက်စီအံ့ဆိုတဲ့စကရက်တွေပါပဲနဂနီစာအုပ်တိုက်သင်းရဲ့ရည်ချက်လုပ်ငန်းစဉ်တွေကတော့မြန်မာပြည်လွတ်လပ်ရေးကိုအမြန်ဆုံးပို့ဆောင်ပေးမဲ့စာတွေဖြစ်ဖို့လွတ်လပ်ရေးတိုက်ပွဲအတွက်နိုင်ငံရေးပြည်ရယ်ပါတဲ့စာတွေတကဘာလုံးကလွတ်လပ်ရေးလှုပ်ရှားမှုပုံရိပ်တွေလွတ်လပ်ရေးကိုထောက်ကိုဖြစ်စေမဲ့ပြားဇက်ဝိထုအထုပ်ပတိစာပေတွေကိုထုတ်ဝေပြီးဖြန့်ဖြူးဖို့ပါစာအုပ်ဈေးနှုန်းတွေကိုတော့အသင်းဝင်10ပဲအသင်းဝင်မဟုတ်သူတွေကိုနှစ်ကျဲလို့သတ်မှတ်ထားပါတယ်စာအုပ်တိုက်ထောင်ပြီးစာအုပ်တွေဖြန့်မယ်လို့တော့စာအုပ်အသင်းဖွင့်ပွဲလုပ်ဖို့လိုလာပါတယ်ဒီအတွက်တတိုင်းပြည်လုံးပြန့်နှံ့အောင်လုပ်ဖို့တချင်းဆက်ဖို့လိုတော့နဂနီရဲ့သဘောထားလဲပါအောင်တခင်တို့ရေးတဲ့လူမွဲတို့ထွက်ရလန်းစာအုပ်ထဲကစာသားတွေရွေးထုတ်ပြီးဗမာခေတ်ဥုံခင်နဲ့အတူဒီတော့ဥပချိုစီတွားတွေ့ပြီးအကူအညီယူခဲ့ကြပါတယ်ဒီစာသားတွေနဲ့ဒီလိုသချင်းရေးကျင်ပါလေပေါ့ဒါကြောင့်ဒီတော့ဥပချိုကကြီးမြတ်တိုင်းမှာနေတဲ့သခင်ပုံးဆိုင်ဆရာရွှေတိုင်ညွတ်စီလွတ်ပြီးသချင်းရေးခိုင်းလိုက်ပါတယ်အဲ့ဒီကနေမှယနေ့ခေတ်ထိကြော်ကြားလူသိများလာတဲ့အဓိပ္ပာယ်ပြည့်ဝလာတဲ့နဂနီတချင်းပေါ်ပေါက်လာခဲ့ရတာပါပဲနဂနီတချင်းကိုပထမဦးဆုံးအနေနဲ့မင်းသားကြီးခင်မောင်ရင်က1938ခုနှစ်မြို့တော်ခမ်းမနဂနီစာအုပ်အသင်းဖွင့်ပွဲမှာတည်ဆူခဲ့ပြီးမင်းသမီးကြီးတီတာခင်ထွေးရဲ့အကနဲ့တွဲဖက်ပြီးတော့တင်ဆက်ခဲ့တာဖြစ်ပါတယ်ပရိသတ်တွေကတိတ်ကိုနှစ်ချိုက်လွန်းလို့ဖွင့်ပွဲကနေပြန်လာတဲ့သူတွေတိုင်းနဂနီတကိုးနဲ့အမျိုးကုန်တက်စီမီဆိုတဲ့စာသားလေးကိုတဖွားဖွားရွတ်ဆူခဲ့ကြတယ်လို့သိမိသူတွေကမှတ်တမ်းတင်ခဲ့ကြပါတယ်ဒီလိုအောင်မြင်တဲ့ရလဒ်တွေကြောင့်ဗြိတိရှ်ဘာမာကုမ္ပဏီကဓာတ်ပြားအဖြစ်ဖြန့်ချီရာကနေနဂနီတချင်းဟာတတိုင်းပြည်လုံးကိုပြန့်နှံ့သွားပါတော့တယ်1938ခုနှစ်နဂနီတချင်းထွက်ရှိပြီး10နှစ်အကြာ1948ခုနှစ်မှာတော့မြန်မာပြည်ကြီးလွတ်လပ်ရေးရရှိခဲ့ပါတယ်ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်နောင်လဲကောင်းနှိုးရရာလေးတွေကိုဆက်လက်ပြီးတော့တင်ဆက်ပေးသွားပါဦးမယ်